ဒီနေ့မှာတကြံကြားနေတဲ့ပိုင်းမှာမကွေးတဲ့နေသားချင်းမင်းဘူးဆက်ကုမြင့်နယ်အတွက်မှာရှိတဲ့မန်းရှိဆက်တော်ဖျားပွဲတော်ကိုနိုင်ငံတော်ကလာရောက်တဲ့ဖျားဖူးဖြစ်သူတွေနဲ့စီကားနေလို့သိရပါတယ်။နိုင်ငံတော်ကလာရောက်သူတွေများပြားတဲ့အတွက်ဖျားဖူးကားတွေဟာပွဲတော်ဝင်လန်းထိပ်မှစပြီးပွဲတော်အတွင်းလမ်းများပြေးပိတ်တဲ့အထိစီကားနေတယ်လို့မန်းရှိဆက်တော်ဖျားပွဲတော်အတွင်းမှာအောက်ဆက်တော်အရင်မြင်နဲ့အထက်ဆက်တော်အရင်မြင်များပြေးကျက်တဲ့အထိဖျားဖူးများစီကားလျက်ရှိနေပါတယ်။မန်းရှိဆက်တော်ဖျားပွဲတော်ကိုနှစ်စဉ်ကဲ့သို့ပဲမြန်မာနှစ်ဆန်းတည့်ရက်နေ့မှာပိတ်ပွဲကျင်းပမှာဖြစ်ပါလေ။